อ่ะแม่น้าตู่มีว่าใส่แค่มาพิวริบล็อกก็ไม่มีเนาะมินนี่มีโหลแบบไม่ตัดมาท่าแหละตู่ไลฟ์ก็ตู่ก้าวต้องเคลียร์เลยแกพี่อ่ะก้าวต้องนี่แฟนดีแหละด้วยตู่ตู่แลบักกอมันแล้วก็ใส่เหมือนซะอ่ะป่ะทีนี้ยายกุยเยลีก็ดีซันซันเนี่ย MV ยายกุยเยลีป่ะเนาะไอ้ไอ้เค้ามาปาร์ตี้มิวลินด้วยกูกว่าเปลี่ยนสินไปอ่ะป่ะโอ้บลูแอปเพื่อโก้ดูမျိုးโหเตชาอัดเตยงจีวีอัดเตဆိုเรียกว่าบาပြောด่าอ้ายไม่ติวันตาเลยป่ะเนาะโก้ตัวแล้วปูပြီးတော့คอนฟิเดนซ์ปูရှိစေတယ်เออနောက်တစ်ခုก็จ้ะด่าแล้วตะพักก็เปลี่ยนជីมาဆိုရှင်กูเตชาโก้เนี่ยดิอลุแคเรียโหเตชาก็งงๆมีทันตะลงနိုင်เคยတယ်อธิกาสนน่ะပြောดูเลยป่ะเนาะโหเมคอัพทุกคู่เลยเหมือนโก้เนี่ยไลฟ์สไตล์มาป่ะเนาะโก้โหโก้เนี่ยดิตัวล่ะดีทายပြောဆိုရေးရအားလုံးပေါ့เนาะအရင်ကောင်းနေတယ်ဆိုတော့သူဒီရဲ့ပုံမှာအားလုံးကလည်းယုံကြည်မှုစိတ်ချစွာနဲ့ပဲကိုယ့်ရဲ့ဒီတမိုင်းကြောင်ကောင်းနေပေါ့เนาะဒီပုံမှာမူတည်ပြီးတော့ဒီအညီမြရှင်တွေကလည်းသူ့ရဲ့မျိုးဆက်တစ်တွေအကုန်လုံးလာပြီးအနေကြရဲတကီကလေးတွေကိုယ်တိုင်ကလည်းကိုယ်ကိုကြိုက်နှစ်သက်ကြရဲပေါ့เนาะအဲ့တော့ကိုယ်အရင်ကဝမ်းတာရဲဟုတ်အဲ့အဓိကတော့မေဦးကဟိုအခုဆိုလို့ရှိရင်မေဦးရဲ့ဒီ beauty school ပေါ့เนาะ beauty academy အတွက်ကိုမေဦးအများကြီး upgrade လုပ်ကြရဲအာဘာလို့လဲဆိုတော့နောက်နှစ်ဒီနောက်နှစ်တွေအတွက်ကိုပေါ့เนาะဟိုအကောင်းဆုံးသင်ပေးနိုင်မှုတော့ကိုမေဦးဟို YouTube တွေမှာမေဦးတချို့ကြောင်းသွားတက်ချင်တာတကယ်တော့မအားဘူးပြီးတော့လည်းခီးရဲထွက်လို့မရဘူးဆိုတော့မေဦးအဲ့တင်ပြင်ဆင်မှုအပိုင်းနဲ့တင်ကြမှုအပိုင်းကိုမေ YouTube ကနေပြီးတော့ဝယ်ပြီးကြည့်ရဲ့ဗီဒီယိုတွေပေါ့နော်ဒီတင်တဲ့အတွက်ကိုဟိုမိတ်ကပ်အတွက်ကောပြီးတော့ဒီတင်ကြမှုအပိုင်းရောအများကြီးဟိုကိုယ့်အတွက်အများကြီးပိုကောင်းလာအောင်လို့မေအဲ့ YouTube ကနေကြိုးဟာရမေဝယ်ပြီးကြည့်တယ်ပြီးတော့ဟိုတချို့အရာတွေဆိုလို့ရှိရင်လည်းမေအိမ်မှာလေ့ကျင့်နေဖတ်တယ်ပေါ့ကိုဒီအလုပ်အတွက်ကောကိုရဲ့မိတ်ကပ်ပြင်ဆင်တာတွေရောမေရဲ့ Beauty Academy အတွက်ကောအဲအားလုံးကောင်းနေရပေါ့အားတဲ့အချိန်လေးမှာအဲလူတိုင်းမှာတော့အခက်အခဲကိုစီရှိတာပေါ့နော်ကိုယ်ဝင်ပြောလို့ရှိရင်ဒီခက်တွေကကလေးတွေကိုအရင်ဟိုလွယ်ဆိုပေမဲ့လည်းဒါစူးစမ်းမှုတိုင်းတာတော့မတူဘူးပေါ့ဒါပေမဲ့ဟိုနှစ်ခုရှင်းကြည့်ရမယ်ဆိုတော့ဒီခက်ကတော့ပို့ပြီးတော့လွယ်ကူတာပေါ့နော်မေရုခက်ကဆိုလို့ရှိရင်အဓိကတော့ magazine ပေါ့ဒီလိုမျိုး online media ဆိုတာလုံးဝမရှိဘူးကိုယ်ပိုင် media လည်းမရှိရဲ့အခါကျတော့ဒီလို magazine မှာပါဖို့အတွက်ကိုမေရုအချိန်အများကြီးပေးရတယ်လုပ်တွေအများကြီးလုပ်ကြတယ်ပြီးတော့မင်းသမီးတွေကိုလည်းအများကြီးလိန်ရတယ်ပြီးတော့ခီးတွေဆိုလို့ရှိရင်လည်းအများကြီးသွားရတယ်အလုပ်ကိုပို့ဝင်ပြောလို့ရှိရင်ဟို quantity ပေါ့နော်အရေးအတွက်အများကြီးလောက်လာတာပေါ့နောက်တစ်ခုကတော့ကိုရွေးချယ်လို့မရအောင်ဒီလောက်ကငါမကြိုက်လို့ရွေးချယ်လို့မရအောင်အဓိကလာသမားလောက်ကိုလက်ခံပြီးလောက်ရတယ်အဒီခက်ကလေးဆိုအရင်ကန်ကောင်းနေအဲ့လိုပေါ့နော်ခရရန်ကွာကိုတက်ပဲဆိုလဲအဲ့ဒီသူ့ဒီလူသွားလင်းလားဒီတွက်သွားလင်းလဲဆိုလေဘာလင်းရမှာလဲဘယ်မင်းသမီးလဲသိရမလားဘလို့ shooting လဲအကုန်မေးရအဲ့လို choice အရင်လောက်ကြတာပေါ့နော်ဆိုတော့နောက်တစ်ခုကျတော့အဘလောက်ရမှာလဲအတိုင်းတာလေးရှာကိုရေးကလေးကျတော့ဝေးချင်းမရလဲကိုလုတ်ပေးရမယ့်ဟာအများကြီးရှိလုတ်ပေးရတာပေါ့နော်ဟိုမတူလို့တာပေါ့ခက်ကဒီခေတ်ကကြာကိုပိုင်မီဒီယာ Facebook ရှိရယ်မေရုကတော့ဆိုဒီ Facebook မရှိတော့မမလုပ်လို့မရအခု Facebook ဆိုဘာပြောဘူးစီလုပ်လို့ရတယ်ကို page ကနေဆန်းဆန်းလေးလိမ့်ပြီးတော့ကြော်ညာလို့ရှိရင်တင်လိုက်ပြီဆိုရင်ဟိုတည်ကြရတဲ့အခါကျလို့ရှိရင်ဟိုတယောက်ကတယောက်နဲ့ဟိုတိပွားရမ်းလို့ရအဲ့တိတာပြီဆိုလို့ရှိရင်လည်း online တွေ media တွေရတယ်စိတ်ဝင်စားလာခိုင်တယ်သွားပြီးတော့သူတို့ sporting လုပ်ကြရတယ်ဆိုတော့ရမ်းအောင်ရုံမလွယ်အဓိကဟိုမေရုကကြတော့ဟို warning တစ်ခုလည်းမဟုတ် shooting တစ်ခုလည်းမဟုတ်ဆွမ်းနိုင်ပြောဆို beauty academy တွေရှိတယ်ပြီးတော့မေရုအခုဆိုလို့ရှိရင်ဟိုမေရုရဲ့ makeup tutorial ကိုဟို app တစ်ခုအနေနဲ့ဝင်ကြည့်လို့ရအောင်ဝယ်ပြီးတော့ကြည့်လို့ရအောင်မေးအဲ့ဒါလေးရိုက်ကူးရေးလုပ်နေရပေါ့နော်ဆိုတော့အဓိကတော့အလုပ်ကတော့ပြတ်သွားရတော့မရှိဘူးဒါပေမဲ့ဆက်နပြောသလိုပေါ့နော်အချိန်လေးတော့နေနဲ့ပို့လာတာပေါ့အပြင်မသွားရဘူးမေးတို့ကန့်တတ်ထားတဲ့အရာလေးရှေ့တော့မေးတို့အချိန်လေးအများကြီးပို့လာရဲဒါပေမဲ့လည်းဆက်နပြောသလိုပေါ့အရင်ဆိုးပွားပြီးတော့ဟိုကို့အတွက်ကတော့ထိခိုက်မှုတော့တိတ်မရှိသေးဘူးပေါ့အဲ့ဒါကျတော့ဟိုတလောကလိန်းနာလေးကတော့အဓိကကိုထက်ရင်ရဲ့ VCD ပြီးတော့မေးတို့ MTV ပြီးတော့ပေါ့နော်အဲ့နောက်ကြော်ညာတစ်ခုအတွက်client တောင်းဆိုတဲ့ look လေးပေါ့နော်သူကအဓိက dramatic ဖြစ်တဲ့ပုံစံမျိုးလေးအဲသူများနဲ့မတူတဲ့ life style ပုံစံမျိုးကိုပြရမှာ make up လည်းကတော့အရင် strong ဖြစ်ကြမယ် dramatic ဖြစ်ကြမယ်ပေါ့အဲ့ဒီပုံမှာမေရု make up ဆရာရကျတော့ဟိုတခါလာရဲဒီလိုမျိုး new အခုဆိုရင် natural make up ကရင်ခက်စားရပပချီချီပေါ့နော်အဲ့ပပချီမျိုးလိမ့်လို့မရအောင်ဆိုတော့ဟိုသူ့ရဲ့ပုံစံသူ့ရဲ့ character ရိုက်ကရရှုပ်ပုံမှာမူတည်ပြီးလိမ့်ရတဲ့အခါကျတော့ကိုဆက်ဆက်လေးလိမ့်လိုက်တာပေါ့ဒီပုံမူတည်ပြီးတော့လူရကောင်းတာရေမဆိုးရရေပြောရရေအဲ့ဒါရောနည်းနည်းကွဲပြားကုန်တာပေါ့ဒီ make up လို့ဒီလိုမျိုးရှိရဲဆိုတော့ကွာပြောချင်တာအာတိုက်တာမတိုက်တာပြောလို့ရဘာမှဖြစ်ဘူးပေါ့နော်ဒါပေမဲ့အဓိကဟိုကိုနားမလဲတဲ့ face ခုမှာတိုက်တာမတိုက်တာပြောလို့ရဟောဒီအရေးမတိုက်ဘူးပေါ့ဒါအစီလက်ခံနေပေါ့ဒါပေမဲ့ချို့ background မှာနေတော်တော်များရေဟိုလိုအောက်ပိုင်းမလွတ်တာရေအဲ့ဒါဆိုတော့တရေမိုင်းနဲ့တူတယ်လို့သိရမှာဘလူးမရုပ်တို့သိရမလားအဲ့လိုလေးဟို eyeshadow ကဘလန်းနာမဘလန်းနာဟုတချို့ကြောက်လည်းမသိပဲနဲ့ပေါ့နော်ဒါကြီးကဘလန်းနာဟုလားတုံးချမ်းလိုက်တာတို့ဒါကကိုယ့်ရဲ့လောက်ကတဲ့ပုံမှာမူဟိုမေရုဆွမ်းနာပြောသလိုပေါ့နော် character ပေါ်မူတည်ရဲ့လိမ့်ရတဲ့ရှုပ်ပုံမှာမူတည်ရဲ့အဲ့ဒါလေးကိုတို့မသိပဲနဲ့ပြောတဲ့ခါကျတော့အမှန်ဆုံးမပြီးမဖြေရှင်းတော့ဒါပေမဲ့ back comment နေများလာတယ် back comment လည်းဆွမ်းနာပြောတယ်မကြိုက်ဘူးကြိုက်တယ်ဆိုတော့ comment မဟုတ်ဘူးသိရမလားအဲ့လိုဟိုကိုတခြားဒီပုံကကနနာမသိပဲနဲ့ပြောတဲ့ခါကျတော့ကိုယ့်စိတ်ထဲမှာဩဒါမသိသေးရင်တော့ရှင်းပြရမယ်ဒါပေမဲ့လည်းစွမ်းနာပြောသလိုကိုယ့်ရဲ့ feel တစ်ခုပေါ့သိရမလားမသိဘဲနဲ့ပြောရလို့များတော့ကိုယ့် feel နဲ့ကိုယ့်ပုံစံနဲ့ကိုယ်တင်လိုက်တော့
เราไปพิจารณาเอกมันเนี่ยมาเลยลาพิจารณาเอกมันปีเอตุยาเก้าปีเอตุยามยามันเก้าเนี่ยพิจารณาเนี่ยบ่โอ้เราไปพิจารณาดีเขาเช่นพิจารณาอะไรกันพิจารณาสกุลอะไรสิเนี่ยแต่ไม่ใช่อธิการเลยโอ้สนับพิจารณาตัวอะไรตัวเนี่ยตัวอะไรใส่มาเดี๋ยวมาโอ้ตัวทุ่มมาโอ้มาเก้ามาพิจารณาตัวไลฟ์ก็ตัวเก้าต้องเขียนเลยเดี๋ยวพิจารณาเก้าต้องอีพันธุ์ที่เอตัวตัวเล็บประกอบมันเราคือสิ่งมันจะเอาก็แต่แม่สนับพิจารณาไม่ก็เราติงกันได้ช่วยนั่นก็ขาดใจเลยสิอันเดียวมีอย่างเช่นจ้ามันบรรลุแบบพี่คุกเข่ามาเชื่อในโชคดีไปถ้าเดี๋ยวมันคุกเชื่อใจในโชคดีไปสุดหรอกรู้ไหมพี่เราตั้งงั้นใจอยู่นะข้าจะรู้เช่นมูบรรลุยอมเลยสุดหรอกถ้าเป็นเงี้ยนะบ่อันนั้นตัวไม่ว่าสิ่งที่มาพิจิตรเราการลงมันเงี้ยนะมันไม่รู้แบบมันตั้งมาท่าเลยบรรลุเลยสุดหรอกยุคนี้เลยใหญ่หนีบีจอนยาเลยใหญ่หนีบีแต่ช่วงแฟชั่นโชว์สุดเลยตัวเช่าเนี่ยสุดหรอกโอ้บรรลุไอ้พี่ตัวพิจิตรเราการลายสุดเลยแม่มันมีเต้าหู้หนีบีบ่เนาะนั่นก็ว่าจะรอตู้เย่ปงแสงกูก็นึกเรียวว่าตีมันละอ๋อทรัมป์ได้ปงแสงลิปเช็ดเดียพี่อ๋อไอ้ยันสตรีสายอ๋อยังจะลิสันเนี่ยวะสรอมีนั่นตู้ไม่เกลิ้งบีเด็กขาจะเราเชื่อตู้มีนั่นมาดูเอามีเลิ้งเนี่ยขาจะตู้มีน่าว่าเลิ้งขันเนี่ยเลิ้งขันเนี่ยจะไม่ว่าก็ลิยาบ่เนาะโอ้ไอ้ยันโอ้สั้นอ๋อเลิศเดียเทรนเนี่ยตัวแรกเทรนเอาใจดอเนี่ยด่าอยู่อ๋อลืมลีเนี่ยลิปเช็ดด่าบ่แล้วกันเนี่ยไม่เกลอาร์ติสก์ก็เขาเส้นน่ามาดูอาบ่เนาะตัวไอ้ปงแสงอินทรีย์เนี่ยแค่เส้นเลยบ่ที่ก็ดูยังไม่ตีดียาเลยสุดที่พี่ดีบล็อกก็จะที่แบรนด์นี่โอ้ตัวโอ้อะไรจะอันนี้จะเปรียบแบบนี้ละที่แบรนด์นี่ที่บลูตายเดอร์กาวเลยเริ่มอยู่โอ้ต้องพิจิตรเลยบ่เนาะดูเรื่องตัวกูตัวโปรโมทลงไปยาเลยโอ้แบรนด์นี่รีวิวสุดามีเปรียบแบบนี้ไม่เกลอาร์ติสก์ก็จะมาดูยันน่าบางมีอะไรสัวอะไรบางมีอะไรสัวโอ้มาดูได้การ์ดจ่ายแผ่นที่อะไรบ่เนาะไอ้นักคู่เราควาชัยได้ไหมไปดูเว็บพี่ต่อโอ้นักคู่กว่าเลยส่วนมาตัวตัวเดอร์เรชันเนี่ยเราแค่เส้นเลยบ่ดูว่าเลยจะคู่เข้ามาส่วนปุ๊บเราเจ็บยันหลังจ่ายบ่เนาะที่บ่มาเลยไอ้ยัง different ที่เดิมเราไม่มาเปลี่ยนหรือเปล่าคนเรามีอะไรอันนี้ลูกพี่จะน่าเชื่อดีคู่เราคู่ไปกันในส่วนที่อะไรนั่นแหละยิ่งเนี่ยอะบ่เนาะโอ้กูยังรู้เรื่องเลยลูกยาอ๋อตัวโอ้ยังดูที่ไอ้ตัวยาที่มันลูกเนี่ยรู้เรื่องจะมาอีกตัวเขาเชื่อพี่ไหมไม่ว่าพี่คุณลาพี่ว่าอยู่ชิมาส่วนลูกเลยเกจะมาที่เนี่ยเนี่ยอันนี้ก็ไม่รู้กันดีแต่ไม่สนับสนุนบ่เนาะถ้าพี่ว่าซีซีนี้ชี้เอ้โอ้ที่ชี้นี่บ่มูดีพี่ว่าบรรลุถ้าลูกกำเนิดสวยอันนี้ให้ชี้ไป